ပိုင်းရှင်လေးတွေအင်္ဂလာဝါရှင်ဒီပိုင်းမှာလည်းအားလုံးနဲ့ပြန်လဲဆောင်တရားအတွက်တကယ်ဝမ်းသာပါတယ်အဲ့တော့အခုအိမ်မက်ပိုင်းရှင်လေးဒီမလေးလေးအားလုံးအနေနဲ့ဒီအိမ်မက်ကိုအကောင့်ထဲပေါ်တဲ့အခါမှာဒီမလေးလေးအတွက်ပို့ပြီးထောက်ပို့ပြမယ်ပို့ပြီးတော့လည်းလွယ်ကူမယ်အပိုင်းနဲ့ကပြောသွားတဲ့အချက်လေးတွေပို့ပြီးနားလည်ရလွယ်ကူမှာဖြစ်ပါတယ် အရှိပိုင်းနေကြည်လာပြီးဆိုလို့ရှိရင်เนาะအခုဒီနေ့ရက်နောက်ဆုံးပိုင်းလေးကိုစက်ပြီးတော့လိုက်ရအောင်ဒီစားတော့အိမ်မက်တော့ဘူးလိုက်တဲ့အခါမှာမထင်ထားတဲ့အခက်ခဲတွေကြုံလာနိုင်တယ်မထင်ထားတဲ့အခြေအနေတွေအများကြီးပေါ်လာနိုင်တယ်ဥပမာဆိုတော့ဘယ်နဲ့ပြန်ပွဲသွားရမယ်ဒီနေ့ဝယ်ချိန်ကလုံးပေါက်လာပြီဘယ်လိုမှဖုံးပြခင်ပြခါတိုင်းတော့မပေါက်ဘူးကွာဘယ်နဲ့ပြန်ပွဲရှိရဆိုမှဒီနေ့
ကိုကိုတတိယဝန်ထမ်းတွေဖြစ်လာတတ်ပါတယ်။ဆိုတော့အဲ့လိုဖြစ်လာခဲ့ပြီဆိုလို့ရှိရင်ကိုကိုလုံးဝအပြစ်မတင်ပါနဲ့။ဘာမှမဖြစ်ပါဘူး။ဒါလူတိုင်းဖြစ်တတ်ပါတယ်။ကိုခန္ဓာရောစိတ်ရောလုံးဝအနားယူလိုက်ပါ။တရက်နှစ်ရက်အချိန်လေးယူလိုက်။ကိုပျော်ရာလေးလှုပ်လိုက်။အာပျော်ရွှင်စရာကောင်းတဲ့အရာလေးပဲစဉ်းစား။ကိုလုံးတင်တာလေးခဏလေးပြေးပြေးထားလိုက်။အဲ့တော့ဒီလူလေးအနားယူခြင်းအားဖြင့်အုံနောက်ကိုအနားပေးခြင်းအားဖြင့်နောက်လေးလောက်မှလာတယ်လို့ကိုကပုံပြီးအားအင်ရှိလာပါလိမ့်မယ်။အဲ့ဒါကြောင့်မို့အနားယူပြီးသားပြီဆိုလို့ချင်းအချိန်တော့မစွဲနဲ့ပေါ့နော်။အချိန်ကြိုင်ပါမလို့ပဲနေလိုက်တာမျိုးတော့မဟုတ်ပဲနဲ့တိုင်းတာတစ်ခုကြီးအနားယူပြီးသားပြီဆိုလို့ချင်းညီမလေးအနေနဲ့ခေါင်းအားမွေပါပြီ။ငါဒါအောင်ပြန်လုပ်မယ်ဆိုတဲ့စိတ်နဲ့ပြန်ထပါဆက်ပြီးအိမ်မက်ကိုအကောင့်ထည့်ပေါ်ပါလို့ပြန်ဆောင်ပါတယ်။ဒီနေ့အဓိကတောင်းဆိုင်ကိုမပြောခင်မှာပေါ့နော်။ညီမလေးတို့နဲ့ဒီလေးစိတ်ခံလေးမလုပ်ခင်မှာနောက်ထပ်တတိပေးချင်တာလေးရှိရဲ့။တခါလေးစမ်းရင်ကိုရဲ့အိမ်မက်ကိုဖြစ်စီအတက်အဒီပေါ့နော်အတားစီဖြောင်းအဟက်အတားဖြောင်းလို့ဒီကကိုကိုတိုင်းဖြစ်တတ်ပါတယ်အဲ့တော့ကိုကိုကိုနောက်ပြန်ဆွဲတဲ့သူကကိုကိုတိုင်းမဖြစ်ပါစေနဲ့အာကိုရဲ့အနည်းဆုံးရန်သူကကိုကိုတိုင်းဖြစ်တတ်ပါတယ်အဲ့တော့အားလေးကိုလည်းသတိထားပေးပါပြီးသားပြီဆိုလို့ရှိရင်ညီမလေးနေနဲ့အမြဲတမ်းစိတ်ထဲမှာတွင်ထားမှာကကိုသားလေးကိုရဲ့ဘဝရဲ့ပိတ်ကန်ရှင်ကိုသားလေးကိုဘဝရဲ့ bossဘောက်ဆိုတော့ကိုလှုပ်ချင်တာလှုပ်လို့ရတယ်ကိုရဲ့အတွေးကိုလည်းကိုပြောင်းလို့ရတယ်ကိုပဲလှုပ်ယူလို့ရတယ်ဒီအတွေးစုတွေကိုလည်းကိုကိုယ်တိုင်ရပဲဖျက်ပြလို့ရတယ်ဆိုတာလေးကိုအမြဲတမ်းမှတ်ထားပါအမြဲတမ်းစိတ်ထဲမှာ I can do it ငါလုပ်နိုင်တယ် Yes you can do it အမြဲတမ်းလုပ်နိုင်တယ်ဆိုတာကိုအမြဲတမ်းမှတ်ထားပါเนาะဒါလေးကိုအမြဲတမ်းကိုကိုအားပေးပေးပါအဲ့တော့ဒီစားတို့ဒီကိစ္စကိုကိုထိုးလို့မရတဲ့အခြေအနေမျိုးလေကြုံလာတတ်တာပဲဥပမာ COVID-19 လို့ပေါ့เนาะဒါမျိုးဆိုလို့ရှိရင်ကိုလည်းမမှန်တာဘူးကိုလည်းတော့ထိ ंछ ုပ်ယူလို့မရဘူးဒီလိုအခြေအနေကြောင့်ကိုယ်တွေပါလာတဲ့စိတ်ဖြစ်စီမှုတွေနဲ့အခက်ခဲတွေလည်းကြုံလာနိုင်တာပဲဆိုတော့အဲ့လိုအခြေအနေအကျက်အတဲတွေကြုံလာပြီဆိုလို့ရှိရင်လေကိုသွားပြီးတော့ပြောင်းလဲယူလို့မရခင်းချုံလို့မရတဲ့အရာပေါ်မှာအရင်စိတ်နဲ့ညစ်ပါတယ်အရင်လိုက်ပြီးအာရုံမစိုက်ပါနဲ့ကိုထိန်းချုံလို့ရတာကိုစိတ်ရှိပါတယ်အဲ့တော့ကိုရဲ့စိတ်ကိုယ်တိုင်နဲ့ကိုအားရှိအောင်မွေးထားပါလုတ်တဲ့နာလေးကိုဆက်လုပ်ပါကိုကိုကိုတော့ထိချုပ်လို့ရပါတယ်အဲ့အတွက်ကြောင့်မို့ညီမလေးတို့အနေနဲ့ဘလို့အချိန်နဲ့အကျက်အတဲမျိုးပဲဖြစ်နေပါစေကိုရဲ့အိမ်မက်စီကရေးရွှေမှုဝင်ပြန်တမ်းပါလို့ပြောချင်ပါတယ်ရှင် Okay ခုစပြီးရောညီမလေးတို့စပြီးရော notebook လေးလေးစယူထားလို့ရပြီစပြီးမှတ်သားတော့မယ်ဒီစားရလေးစင်ငယ်လေးလုပ်ပါမယ်အများကြီးမဟုတ်ဘူးဒီနေ့လေးနည်းလေးပဲညီမလေးတို့စဉ်းစားရမယ့်ဟာလေးများတယ်အာဆိုတော့ဒီစာဒီမြာမှာ30နိုင်ပဲကိုရဲ့ရေးနေတာ notebook လေးတွေထားပါပြီးတော့လေဆိုလို့ရှိရင်ဒီစာတို့ဒီ notebook လေးတွေအပြင်ကိုရဲ့ electronic device လေးဘေးနားမှာယူထားပါဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းအခုဆောင်းစစ်မြန်မာရဲ့ Viber community မှာတင်ထားတဲ့ email တွေကိုအစပြုဖို့အစီအစဉ်ရေးဆွဲခြင်းဆိုရဲမဆူစာအုပ်လေး download ဆွဲပြီးအိတ်ထဲမှာလည်းရေးမှတ်ထားလို့ရတယ်နော် Okay ဒါဆို ready ဖြစ်ပြီဆိုလို့ရှိရင်ဒီစာတို့စတာလိုက်အောင်ဒီမြာမှာအစပါဒီစာစစင်စားစီခြင်းတာအချက်3ချက်ရှိပါတယ်ပထမအချက်အနေနဲ့ရေးပြရမယ်နော်ရေးချပြရမယ်နော်ပထမအချက်အနေနဲ့ကတော့ကိုယ့်ရဲ့အခုလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေအားဖြစ်ပါတယ်ကိုကအိမ်မက်ကိုအကောင့်ထည့်ဖို့အတွက်အခက်အခဲတွေဆိုရင်အခက်အခဲတွေဖြစ်ပါတယ်ဒါလေးကိုရင်းနှီးပြပါဒုတိယတစ်ခုအနေနဲ့ကတော့ကိုယ့်ရဲ့အိမ်မက်စီကိုပြန်တန်းဖို့အတွက်ကိုယ့်ရဲ့ယုံကြည်ချက်တွေကိုလာပြီးကန့်သတ်နေတဲ့အကန့်သတ်ဆိုးတွေကဘာတွေဖြစ်မလဲကိုယ်ဘယ်ဟာရလဲကန့်သတ်နေလားမထားမလို့နိုင်ရောဒါမှမဟုတ်နိုင်လားလို့ကန့်တက်လေးပေါ့ဘယ်ဟာဖြစ်မလဲဆိုတော့စဉ်းစားနေပြီးပါ
တတိယတစ်ခုအနေနဲ့ကတော့ဒီလိုအတွေးအဆိုးတွေကိုဖယ်ဖျက်ဖို့အတွက်ဘယ်လိုပြင်ဆင်ကြမလဲတတိယတစ်ခုအဲ့ဒါလေးပါဆိုတော့ဒီလိုအတွေးတွေကိုဒီစားတွေဘယ်လိုပြင်ဆင်ကြမလဲဒီလိုအကန့်အသတ်ရှိတဲ့အဥ္စာတွေဖယ်ဖျက်မယ်ကောင်းတဲ့အတွေးတွေထည့်မယ်ဒါလေးကိုဘယ်လိုပြင်ဆင်ကြမလဲဆိုရင်၃ခုလေးကိုဒီစားတွေကြည့်ပြပါเนาะဇာအိတ်၃ခုလေးစဉ်းစားပါအချိန်လေးယူပါအခုဗီဒီယိုလေးကိုခဏရပ်ပြီးတော့ရေးလဲရတဲ့ဒီဗီဒီယိုပြီးမှရေးလဲရတယ်ညီမလေးအစီအစဉ်တို့လုပ်လို့ရပါတယ်အဲ့တော့အခုဒီအတွေးတွေကိုကန့်တတ်ထားတဲ့အတွေးတွေကိုပြင်ဆင်တဲ့အခါမှာအချက်က၃ချက်ရှိတယ်ပထမအချက်ကကြတော့တစ်ချိန်မှာကိုယ်ကန့်တတ်ထားတဲ့အတွေးတစ်ခုကိုပဲပြင်ဆင်ဖို့ကြိုးစားကြမယ်နော်အာကိုယ်ကန့်တတ်ထားတဲ့အတွေးတွေအများကြီးရှိတယ်ဆိုရင်အများကြီးကိုတစ်ချိန်ထဲမှာတော့မစင်စားဘူးတစ်ချိန်မှာတစ်ခါပဲအကန့်တတ်ထားတဲ့ဒီယုံကြည်မှုတစ်ခုကိုပဲထရီဇာရစင်စားပြီးပြင်ဆင်ကြမယ်။နံပါတ်1အချက်ကကြတော့ဒီကန့်တတ်ထားတဲ့ယုံကြည်မှုကြီးတစ်ခုကိုဘာကြောင့်ဆွဲကင်တာလဲ။ဘာလို့အဆွဲရှိနေရလဲဆိုတာကိုစဉ်းစားပြီးရေးပေးပါ။ဒုတိယတစ်ခုပါ။တတိယတစ်ခုအနေနဲ့ကကြတော့အခုလိုကိုကန့်တတ်ထားတဲ့အကန့်တတ်ဆိုရင်ယုံကြည်မှုမကောင်းတဲ့ယုံကြည်မှုပေါ့နော်ဒီအကန့်တတ်ကြီးကမှားရင်းနေပါတယ်ဆိုတော့ကိုကိုကိုသက်သေပြပါ proof လုပ်ပြပါဆိုတော့ဥပမာပြောရမယ်ဆိုလို့ရှိရင်ကဲညီမလေးကကိုကိုချက်တယ်ကိုကတော့အတွေ့အကြုံတိတ်မတော်ဘူးလေဟာမရပါဘူးအတွေ့အကြုံနဲ့ပတ်သက်လာရင်တော်ပြီမဖြစ်နိုင်တဲ့အတွက်ကြောင့်ဒီအလုပ်ကတော့ငါမဖြစ်မှာမဟုတ်ဘူးလို့ကွာဒီလိုကန့်တတ်လိုက်တယ်ဒါပေမဲ့တကယ်တမ်းကျတော့ညီမလေးက shopping ထွက်တဲ့အခါကျလို့ရှိရင်ဟာဒီ discount coupon နဲ့ဒီမှာပေးထားတဲ့ discount percentage နဲ့ပေါင်းလိုက်ရင်ဟာဒီလိုယူဖို့တန်တယ်ဒီနာဒီပစ္စည်းနဲ့ဒီဟာနဲ့ပေါင်းယူလိုက်ရင်ဘယ်လောက် discount ကပိုရသွားမလဲဆိုတာကိုကိုက calculator တော့မလိုဘူးဖုန်းတော့မလိုဘူးအုံနောက်ထပ်မှာပဲ second by minute by လေးနဲ့ချစ်ချင်းတွတ်ချက်လို့ရတယ်ဒါဆိုရင်ကိုကအတွက်ချက်မတော်ဘူးပြောလို့မရဘူးဟုတ်တယ်မလားအဲ့ဒီအတွက်ကြောင့်မလို့ဒီလိုအခြေအနေမျိုးမှာကိုကန့်တတ်ထားတဲ့အကန့်တတ်ကမှားနေတယ်မဟုတ်ဘူးငါဒီအတွက်ချက်တော်တယ်ဆိုတဲ့အားကိုကိုကိုတတ်သိကြပါအဲ့တော့တဖြည်းဖြည်းနဲ့ညီမလေးကကိုယ့်ကိုပေးထားတဲ့ကိုယ့်ကိုယ့်ကိုယ်ကိုသတ်မှတ်ထားတဲ့ငကိုကသတ်မှတ်ထားတဲ့အကန့်တတ်ဆိုးရီးတွေကိုကြော်ဖြတ်လာနိုင်ပြီးကြော်လွားသွားနိုင်ပြီဆိုလို့ရှိရင်ဂျင်းတွေပါညီမလေးအိမ်မက်ကိုအကောင့်ထဲပေါ်တဲ့နေရာမှာဘယ်အရာမှညီမလေးကိုလာပြီးကန့်တတ်လို့မရတော့ဘူးအတားဆီးလို့မရတော့မဟုတ်ပါဘူးဘာလို့လဲဆိုကိုကိုနိုင်ကိုကကိုယ့်ရဲ့အတွေ့အကြုံကြော်လွန်နိုင်ပြီးကိုမကောင်းတဲ့ဟာလေးကိုပြင်နိုင်ပြီဆိုလို့ရှိရင်ဘယ်သူမှကိုကိုလာပြီးတော့ထိခိုက်အောင်လုပ်လို့မရတော့ဘူးဆိုတာဂျင်းတွေပါတယ်ဒါလေးကိုယုံကြည်ထားပြီပါအဲ့တော့အခုဒီနေ့အပိုင်းရဲ့နောက်ဆုံးပိုင်းလေးလည်းရောက်လာပြီဆိုတော့ဒီစားဒီနေ့အပိုင်းလေးမှာညီမလေးတို့အားလုံးမင်းတို့စိတ်ခင်ပါညီမလေးတို့ကိုအချက်လေးနှစ်ချက်လုပ်ပေးပါလို့ဒီစားတောင်းဆိုချင်ပါတယ်။ Okay ပထမတစ်ချက်ကတော့ပထမလုပ်ပေးရမယ့်အကြံကညီမလေးတို့ကိုကိုကိုအမြင်နဲ့ပုံပြပေးပါနော်။မမိပါနဲ့ကိုကိုကိုဂုဏ်ပြုပါချီးကျူးပါစုပေးပါတခုခုကိုအတွေ့တခုခုကိုမကောင်းတဲ့အတွေ့တခုခုကိုကိုကပက်ဖြက်လိုက်လိုက်ပြီးကြော်လွားနိုင်လိုက်ပြီးဒီနေ့စိတ်ညစ်နေတာခါတိုင်းဆိုစိတ်ညစ်တာအရင်အချိန်ယူတယ်အခုလိုမျိုးချိန်ယူမှာတိတ်စိတ်ညစ်တာအချိန်ယူတော့ခဏလေးနဲ့အားအေးနေရှိလိုက်ဆိုတော့တော်ရတာ Okay စုပေးလိုက်ပါစားချင်တာလေးတွေဝေချင်တာလေးတွေလှုပ်ချင်တာလေးတွေလှုပ်လိုက်ပါကိုကိုကိုဂုဏ်ပြုလို့လုံးဝမမိပါနဲ့ဒါဟာအိမ်မက်ကိုအကောင့်ထဲပို့ဖို့အတွက်ခရီးကိုဆက်လျှောက်ဖို့အတွက်တွန်းအားတွေအများကြီးအများကြီးပေးတယ်ဆိုတာယုံကြည်ထားပါပြီးတော့ရင်တော့နောက်တစ်ခုညီမလေးခီးလန်းတခြားမှာအိမ်မက်ကိုအကောင့်ထဲပေါ်နေတဲ့အချိန်မှာအခက်အခဲလေးတွေကြုံလာလို့လမ်းပြောက်တယ်လို့ခံစားရတယ်။ဒါမှမဟုတ်ကိုကစုံစွားဖြစ်သွားဘာလို့မှမသိတော့ဘူး။တန်တရားတွေဝင်လာပြီဆိုလို့ရှိရင်လည်းညီမလေးရဲ့ဘေးနားမှာဆောင်းစစ်မြန်မာရဲ့ Viber Community မှာရှိတဲ့အိမ်မက်တွေကိုအစာပြုဖို့အစီအစဉ်ရေးဆွဲခြင်းဆိုတဲ့ Video Series ရှိနေမှာဖြစ်ပါတယ်။အဲ့ဒါကြောင့်ဒီ Video Series ကိုအစကနေပြင်ကြည့်လို့ရပါတယ်။ဟောလို့ပြင်ကြည့်ဆန်အားဖြင့်လည်းညီမလေးအနေနဲ့ပြန်ပြီးပေါ်အားရရလာမယ်။မျော်လင့်ချက်အသစ်တွေရလာမယ်။အတွေ့အသစ်တွေအများကြီးရလာမယ်လို့လည်းထင်စားပြောင်းလဲပါတယ်ရှင်။အဲ့တော့ညီမလေးဒါလေးတွေကိုပြင်ကြည့်ပြီးတော့ကိုကပြောင်းချင်တဲ့အရာလေးရှိတယ်။ဒါမှမဟုတ်တချို့ကိုစားစဉ်းစားထားတဲ့ဘန်းရီမန်ချက်ဘန်းနိုင်လေးတွေပြောင်းလဲဖို့လို့ရတယ်အစကနေပြန်လုပ်ဖို့လို့ရတယ်ဆိုရင်ကိစ္စမရှိဘူးပြန်လုပ်လိုက်ပါအစကနေပြန်စားလိုက်ပါညီမလေးနေနဲ့ဟာမလားအစကနေပြန်စားမှာငါတေးချလိုက်တာဆိုပြီးလုံးဝမစိုးရိမ်ပါနဲ့လုံးဝမကြောက်ပါနဲ့ကိုကောင်းတဲ့အနာဂတ်အတွက်ဒီစားတို့ဒီလိုပဲစမ်းသပ်ပြီးတော့တဖြည်းဖြည်းချင်းစီသွားမှာဖြစ်ပါတယ်အဲ့တော့အစကနေပြန်စားတဲ့အချိန်ကြာလို့ရှိရင်ရဲရဲဝင်းဝင်းတာအစကနေပြန်ချီလိုက်ပါပြီးတော့ရင်တလန်းချင်းစီပြန်လျှောက်လန်းကြအောင်နော်ကဲဆန်းဆန်းညီမလေးတွေအားလုံးကျေးဇူးအများကြီးတင်တယ်ဒီနေ့ရဲ့လေ့ကျင့်ခန်းလေးကိုလည်းညီမလေးတို့ကောင်းကောင်းမွန်မွန်အားယူပြီးလုပ်နိုင်ပါတယ်အဲ့တော့အိမ်မက်ပိုင်ရှင်လေးတွေအားလုံးအနေနဲ့ကိုမှတ်ထားတဲ့အိမ်မက်ကြီးကိုအလှပဆုံးအတော့ပဆုံးအမြင့်ဆုံး
ပြန်တန်းနိုင်ပါစေလို့ထီစာနေပြီးတော့ဆန်းစွန်မြန်မာနဲ့တူတူစုမကောင်းတောင်းပေးလိုက်ပါတယ်။အောင်မြင်တဲ့အိမ်မက်ကြီးတွေကိုအောင်အောင်မြင်မြင်ခန့်ခန့်နန်းနန်းပိုင်ဆိုင်နေကြပါစေရှင်။ကင်ညီမလေးတို့အားလုံးလို့ဆက်ချင်ပါတယ်။အိမ်မက်ခီးသေးလေးတွေအောင်မြင်မှုတွေအများကြီးရရှိပါစေနော်။ Bye bye bye.